ကျွန်တော်နာမည်ကမက်ကပါကျွန်တော်အခုလက်ရှိကဖွဲ့စည်းတစ်ခုမှရှိနေတဲ့ teacher training program လေးတစ်ခုကိုဦးဆောင်ပြီးတော့စီမံပေးနေပါတယ်ကျွန်တော်တို့Facebook online ကနေစပြီးတော့သိတယ်စပြီးတော့သိပြီးတော့ကျွန်တော်တို့ကိုယ်တိုင်တက်ရောက်ဖြစ်တယ်ပေါ့လေနော် online move offline move ပေါ့လေနော်အဲ့ဒီနှစ်ခုကအရန်ကိုကောင်းတဲ့အရာလေးတို့ကျွန်တော်အနေနဲ့ကျွန်တော်မြင်မိတယ်အားကြောင့်လဲဆိုတော့ကျွန်တော်တို့ data မှာဆိုလို့ရှိရင် online အမြဲတမ်းမရမနေဘူးဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီ online မှုပဲရွေး offline မှုပဲရွေးပေါ့နော်ကိုယ့်ရဲ့သင်ခန်းစာတွေကိုဆက်ပြီးတော့လေ့လာသင်ယူလို့ရတယ်တော်တော်သဘောကျတယ်ပေါ့လေနော်ဘာလို့လဲဆိုတော့ဒီ course creator တယောက်အနေနဲ့တွားတဲ့ခါကြလို့ရှိရင်သင်တန်းသူသင်တန်းသားတွေကိုကျွန်တော်တို့ရှိထားတဲ့ resource ကိုကြိုတင် prepare လုပ်ပြီးတာနဲ့ကိုယ့်ရဲ့ course creation အစီအစဉ်တကျစစ်ပြီးတဲ့ကျွန်တော်တို့ဖန်တီးပြီးတဲ့ခါကြလို့ရှိရင်participant တွေနဲ့ discussion period ဆိုပြီးသတ်မှတ်ထားလိုက်တဲ့ခါကြလို့ရှိရင်ဒါဆိုရင်သူတို့အားတဲ့အချိန်လေးမှာသူတို့ဝင်ပြီးတော့ကြည့်လို့ရတယ်ပြီးလို့ရှိရင်သက်ဆိုင်ရာ group လေးပေါ့ဥပမာဆိုလို့ရှိရင်ကျွန်တော်ကပါရမနစ်ကိုလေ့လာတယ်ဆိုလို့ရှိရင်ပါရမနစ်အုပ်စုဆိုပြီးတော့အဲ့လိုမျိုးလေး group ဖွဲ့လို့ရတယ်လို့ယူတဲ့ course ပေါ်မှာမူတည်ပြီးတော့ group လေးတွေကိုကျွန်တော်တို့ဝင်ပြီးတော့ discussion လုပ်လို့ရတယ်ပေါ့လေနော်မြန်မာ teacher platform ပေါ်မှာရှိနေတဲ့ resource တွေတော်တော်များများကဒီပညာရေးနယ်ပယ်ကစာအုပ်တွေဖြစ်တယ်သူတစ်ဖြစ်ကတော့ MOE ကထုတ်လုပ်ထားတဲ့ပညာရေး resource တွေဖြစ်တယ်ဆိုတော့ဒါတွေအားလုံးကကျွန်တော်တို့အတွက်ကအသုံးဝင်တဲ့အရာတွေကြီးပဲပေါ့လေနော် digital literacy course တစ်ခုကိုကျွန်တော်တို့ကပြင်ဆင်မနေတော့ဘူးကျောင်းသူကျောင်းသားတွေကိုမြန်မာ teacher platform မှာရှိနေတဲ့ digital literacy course ကိုယူခိုင်းလိုက်တယ်ပြီးတာနဲ့နောက်တစ်ရက်မှာကျွန်တော်တို့နဲ့ပြန်တွေ့တယ် digital literacy နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြန်ဆွေးနွေးကြတယ်သူကအင်္ဂလိပ်လည်းရှိတယ်မြန်မာလည်းရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့အဆင်ပြေတာပေါ့လေနော်ကွန်ပျူတာမှာပဲဖြစ်ဖြစ် tablet မှာပဲဖြစ်ဖြစ်ဒီ application ကိုယူပြီးတော့ကိုသွားတဲ့နေရာတိုင်းမှာကိုလေ့လာသင်ယူလို့ရတယ်လေနော်ပြီးလို့ရှိရင်ကျွန်တော်တစ်ခုကိုသင်မယ်လို့စဉ်းစားလိုက်တိုင်းမှာဆိုလို့ရှိရင်အရင်ဦးဆုံးကျွန်တော်ရဲ့resource ရှာတာကမြန်မာ teacher platform မှာပဲတွားရှာဖြစ်တယ်ပေါ့လေနော်ကျွန်တော်အနေနဲ့ကတော့3ချက်ပါစိတ်ဝင်စားဖို့ကောင်းတယ်အားကြောင့်လဲဆိုတော့ပြင်းကြီးစရာမကောင်းအောင်ကိုဖန်တီးပြီးတော့လုပ်ထားတာဖြစ်တယ်ပေါ့လေနော်professional development အတွက်ပေါ့နော်မြန်မာ teacher platform မှာဆက်လက်သင်ယူဖို့အတွက်လည်းကျွန်တော်အနေနဲ့တိုက်တွန်းချင်တယ်ရင်ကကျွန်တော်ဝေဝါးနေတဲ့အရာလေးဆိုလို့ရှိရင် teacher platform မှာဝင်ပြီးတော့လေ့လာလိုက်တဲ့ခါကြလို့ရှိရင် digital လေးနဲ့ရှင်းလေးပြန်ပြီးတော့မြင်ရတာပေါ့လေနော်အဲ့လိုမျိုးလေးတွေလည်းတွေ့ကြုံခဲ့ရပါတယ်လို့ဟုတ်